အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီ ID နည်းပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Windows မှာပေါ့နော် Windows 7မှာဖြစ်ဖြစ်ကျွန်တော်တို့8.1 မှာဖြစ်ဖြစ်ပေါ့နော်ဒါမျိုးတွေမှာကျွန်တော်တို့အသုံးဝင်တယ်ကျွန်တော်တို့ဒီ command box ပေါ့နော်ကျွန်တော် CMD လို့ခေါ်ရဲ command box ကြောင်းကိုကျွန်တော်အနေနဲ့လက်တွေလှုပ်ဆောင်ပြမှာဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီ Windows တွေမှာပေါ့နော်ကျွန်တော်တို့ဒီ CMD အသုံးပြုနည်းအားလဲကျွန်တော်တို့တစ်ဖက်တစ်လမ်းနေပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွန်တော်တို့ user တွေအတွက်ကိုဟိုအသုံးပြုလို့ရတယ်ပေါ့နော်နီးလန်းလေးတွေအများကြီးရှိရပေါ့ဒါပြတော့ကျွန်တော်တို့ file တစ်ခုခုစောက်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒါမှမဟုတ်လဲ file ကို copy ကူးတာပဲဖြစ်ဖြစ်ပေါ့နော်ဒီလိုနီးလန်းလေးတွေဟို command လေးနဲ့ရိုက်တဲ့နီးလန်းလေးကိုတိလို့ရှိရင်ကျွန်တော်တို့အနေနဲ့ပို့ပြီးတော့လိုရတာလည်းလွယ်ကူတယ်ပေါ့နော်ပြီးတော့လည်းဟို code system ကိုလည်းမထိအောင်လို့ကျွန်တော်တို့အနေနဲ့ကောက်ကွယ်ပြီးပဲလုပ်ကြပါပေါ့နော်ကျွန်တော်ဒါမျိုးတော့မြင့်တက်ရခံပါတယ်ဒါပေမဲ့ဟိုကျွန်တော်ပြမဲ့နီးလန်းလေးကတော့ရိုးရှင်းတဲ့နီးလန်းလေးပဲဖြစ်ပါတယ်เนาะကျွန်တော်ကတော့ဒီ basic အခြေခံလေးတွေပဲကျွန်တော်အနေနဲ့ပြပေးမှာဖြစ်ပါတယ် okay အဲ့ဆိုတော့ကျွန်တော်တို့ဒီဟို CMD command box ကိုကျွန်တော်တို့တွားဖို့အတွက်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ window နဲ့ R နဲ့ပေါ့နော်ကျွန်တော်တို့ run box ကိုဖွင့်လိုက်ပါမယ် run box မှာ run box မှာကျွန်တော်တို့ဒီမှာ CMD ဆိုတာရှိပါတယ် okay ကျွန်တော်တို့ဒီ CMD ကိုကျွန်တော်တို့ okay လုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့အားလုံးမြင်တဲ့အတိုင်းကျွန်တော်တို့ဒီမှာ CMD command box ကြီးကျလာပြီဖြစ်ပါတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ခုနပြောခဲ့တဲ့အတိုင်းဘာကြီးလုပ်လို့ရလဲဆိုတော့ကျွန်တော်တို့ရေဟိုအရှိမကျွန်တော်သင်ခန်းစာရေးမှာပြတဲ့အတိုင်းကျွန်တော်တို့ဟို hard disk အတွက်ကျွန်တော်ချက်တီ run တာကျွန်တော်တို့ဒီကွန်ပျူတာအတွက်ကျွန်တော်တို့ network တွေကို mb config အနေနဲ့ခေါ်ကြည့်တာတွေပြီးတော့တခြားကျွန်တော်တို့ copy ကူးလို့ရတယ်တခြားကျွန်တော်တို့ folder တွေကို dir တွေမှာစောက်လို့ရတယ်ပေါ့နော်ဒါမျိုးလေးကျွန်တော်အနေနဲ့ပြပေးမှာဖြစ်ပါတယ်အဲ့တော့အခြေခံဆိုတော့ကျွန်တော်တို့တွေကလောလောဆယ်ကျွန်တော်တို့ကို user တွေကိုရောက်နေရပေါ့နော် okay ကျွန်တော်အခြေခံအနေနဲ့စပြပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့က c user တွေကို c column တွေကိုကျွန်တော်တို့တွားခြင်းနဲ့ဆိုရင်ကျွန်တော်တို့က cd ပုံမှန်ဆိုရင်တော့ကျွန်တော်တို့အနေနဲ့ကျွန်တော် c column ဆိုပြီးရိုက်ပြီးတော့တွားလို့ရပါတယ်ဒီမှာတော့ကျွန်တော်တို့ c column ရိုက်လို့မရပါဘူးကျွန်တော်တို့ cd spacebar ဘာဆက်လက်လို့ရိုက်မှသာကျွန်တော်တို့ c column တွေကိုရောက်မှဖြစ်ပါတယ်အဲ့တော့ဒါကျွန်တော်တို့ရဲ့ဟို c column ကြီးပေါ့နော်ကျွန်တော်တို့ c drive ပေါ့ကျွန်တော်ဥပမာအနေနဲ့ပြပေးပါမယ်ကျွန်တော်တို့ Windows ရှိရပိုင်းပေါ့နော်ဒီဟို C လို့ခေါ်ပါတယ်ဒါတော့ကျွန်တော်ဥပမာအနေနဲ့ဒါ data လို့ပဲထားလိုက်ပေါ့နော်ဒါတော့ကျွန်တော် system reset မဟုတ်ပဲねဒီ E ကိုကျွန်တော် data ပိုင်းမှာထားလိုက်ပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့က C ရဲ့ရောက်သွားပြီပေါ့နော် C တန်းရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ C မှာဘာရှိလဲကျွန်တော်ကြည့်နေ DIR ဆိုတဲ့ component တွေကိုကျွန်တော်တို့သုံးရပါတယ် DIR ဆိုပြီးတော့ကျွန်တော်တို့ annotation နှိပ်လိုက်မယ်အဲ့တော့ဒီမှာ C ရဲ့မှာပါတဲ့ဟာတွေသူ့အနေနဲ့ပြပြရဖြစ်ပါတယ်အဲ့တော့ C ရဲ့မှာကျွန်တော်တို့ဘာကြီးပါလဲဆိုတော့ကျွန်တော်တို့မှာ log file နေမနော်အကုန်လုံးကွက်တီပါပဲနော် program file နေ user file တချို့ file တွေကတော့ hidden ဖြစ်နေတဲ့ file တွေတော့အများကြီးပဲပေါ့နော်ဒါရဲကျွန်တော်တို့ကဟိုတခြား command တွေနဲ့ကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်မကြည့်ပါဘူးနော်ထားလိုက်ပါဟိုမှာ window ပါတယ် user ပါတယ်မှာ program file ပါတယ်နော်အကုန်လုံးဒါ c တွေကိုရောက်တဲ့ဟာအကုန်ပါပါတယ်အဲ့တော့ command တော့ dir ပါတကယ်လို့ကျွန်တော်ဒီ c တွေကနေပြီးတော့ကျွန်တော်တို့ကဒီမှာအရှိမရှိရကျွန်တော် user တွေကိုတွားခြင်းနေပေါ့နော်ကျွန်တော်အရင်ဆုံးတွားကြည့်လိုက်မယ် cd space bar အရှိရနေပြီးပါခံရရသေးတယ်မသိနော်ကျွန်တော်ရိုက်ကြည့်လိုက်မယ် enter ဒါဆိုရင်ဘာမှလုတ်ဆရာမလုပ်ပါဘူး CD user ဆိုရင်ဒါ user တွေကိုရောက်သွားပါပြီเนาะဒီမှာ user တွေကိုရောက်သွားပြီဒီ user တွေမှာဘာရှိလဲလို့ကျွန်တော် DIR ဆိုပြီးရိုက်ကြည့်လိုက်မယ် user တွေမှာ administrator ရှိရယ် aggregate ရှိရယ်ကျွန်တော် public ရှိရယ်ပေါ့เนาะဒီမှာ user ပေါ့ user တွေရောက်သွားပြီ user တွေကိုဝင်ကြည့်မယ်ကျွန်တော်တို့ user စောက်ထားတဲ့ account 3ခုတွေ့ပါတယ် okay ဒါကတော့ကျွန်တော်တို့ဒီ user တွေကိုရောက်သွားပြီပေါ့เนาะကျွန်တော် DIR command လေးနဲ့ကျွန်တော်တို့ကြည့်လိုက်တာပေါ့เนาะ user တွေကိုရောက်သွားပြီနောက်တစ်ခုကကျွန်တော်တို့ခုနပြောတဲ့ကျွန်တော်တို့က partition နှစ်ပိုင်းရှိရတယ်ကျွန်တော်တို့ data ရှိရပိုင်းပေါ့เนาะဒါကတော့ကျွန်တော် system reset ကြီးဖြစ်နေရမှာနည်းနည်းလေးဟိုကို့မှာဆိုရင်ကျွန်တော် data လို့ရေးထားတာပါ d လို့ရေးထားတာပါเนาะ d ထဲမှာ d column နဲ့ဓာတ်ရိုက်သွားကြည့်မယ်เนาะ d column ဆိုပြီး under d ရောက်ရောက်သွားပါပြီအဲ့တော့ကျွန်တော်တို့ခုနပြောရတဲ့အတိုင်းကျွန်တော်တို့ကြည့်မဲ့ command က dir under d ထဲမှာဆိုတော့ကျွန်တော်တို့ဟို file နေကsorry ကျွန်တော်ရှိမှာ d မရှိဘူးဗျ partition က hide ဖြစ်နေเนาะ sorry ဒီမှာ d မှာဒါ virtual box အတွက်ဆိုပြီးဒီမှာ d column เนาะ virtual box ထဲမှာပါတဲ့ကျွန်တော်တို့ဒီ system นี่အကုန်လုံးသူ့အနေနဲ့သွားတွေ့ရဖြစ်ပါတယ်เนาะ autorun.inf တို့ဒီ v box နဲ့ပတ်သက်တဲ့တခြား eac ကြီးအများကြီးဒီထဲမှာရှိရပါဘောเนาะ okay အဲ့ဆိုတော့ကျွန်တော်တို့ e ကိုထပ်သွားမယ် e column under အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ e column ဆိုတော့ e ရဲ့ရောက်သွားပြီเนาะပြီးတော့ dir under ဆိုရင်ဒီထဲမှာ file ရှိလဲဆိုတော့ test.txt ဆိုတဲ့ file လေးရှိပါတယ်เนาะကျွန်တော်ဝင်ကြည့်လိုက်မယ် e ရဲ့မှာပေါ့ e ရဲ့မှာเนาะဒီ file လေးရှိပါတယ်ဒီမှာပါเนาะရေးထားရတော့ဒီမှာเนาะဒီ file လေးရှိပါတယ်ဒီမှာဒါလို့ဆိုရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတာသိပါပြီเนาะ okay ကျွန်တော်တို့ c ရောက်ပြန်သွားမယ်user ရဲ့ရောက်သွားပြီ cd dot dot ဆိုရင် under ဆိုရင်ကျွန်တော် c ရဲ့ပြန်ရောက်သွားပြီတခြားတစ်နေရာသွားမယ်ဆိုရင် cd spacebar user ဆိုလို့ရှိရင် cd user ရဲ့ရောက်သွားမယ်ပေါ့เนาะဒါမျိုးလေးကျွန်တော်တို့သွားလို့ရပါတယ်နောက်တစ်ခုကကျွန်တော်ဘာပြခြင်းလဲဆိုတော့ကျွန်တော်တို့ရဲ့ဒီပေါ့เนาะဒီ desktop ပေါ်မှာကျွန်တော်တို့က
folder တွေတစ်ခုသာစောင့်မယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ထိသွားမလဲဆိုတော့ဒီ desktop ကိုကျွန်တော်တို့ကရောက်တဲ့အထိကိုဒီ command line မှာသွားဖို့လိုပါတယ်အခုကျွန်တော်က user အထိပဲရောက်ပါသေးတယ်နော်အဲ့တော့ဒီ user မှာဘာရှိလဲကျွန်တော်တို့ dir နဲ့ကြည့်လိုက်မယ်ဆိုရင်administrator ရှိပါတယ်ဒါကျွန်တော်ရဲ့ administrator account ပေါ့နော်အဲ့တော့ကျွန်တော်တို့ cd space ပါကျွန်တော်တို့ administrator လို့ရိုက်ဖို့လိုပါတယ်ဒါဆိုကျွန်တော်အနာခောက်ကြည့်လိုက်မယ်ဒါဆိုကျွန်တော် administrator ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ folder စောင့်မှာဖြစ်တဲ့အတွက် administrator account မှာကျွန်တော်တို့ဒါ desktop ပေါ်မှာပါ dir လို့ဆက်ရိုက်ပါမယ်desktop ကိုကျွန်တော်တို့သွားมาရပါမယ်เนาะဒီမှာရှိပါ DIN လို့ရိုက်ကြည့်လိုက်ရင်ဒီမှာ DIN ကျွန်တော်ရိုက်ကြည့်လိုက်တယ်ရိုက်လိုက်ရင်ဒီမှာပါရှိတယ်ဆိုတော့ desktop document download ကြည့်တဲ့နေရာမှာ folder ဆောက်လို့ရပါတယ်ကျွန်တော်ကဒီ desktop ပေါ်မှာပေါ်လောင်ဆောက်ပြပါပါเนาะအဲ့တော့ဒီမှာ desktop ရှိပါတယ်အဲ့တော့ကျွန်တော်ခုနပြောခဲ့တဲ့အတိုင်း cd space bar desktop enter ဒါဆိုရင်ကျွန်တော် desktop ပေါ်ရောက်သွားပါပြီเนาะအဲ့တော့ desktop ပေါ်မှာကျွန်တော် folder ဆောက်တာဆိုလို့ new folder တစ်ခုပဲရှိပါတယ်အဲ့တော့ကျွန်တော်တို့ကfolder အစ်တကိုကျွန်တော်စောက်ပြပါမယ်အဲ့တော့ command ကတော့ mk dir လို့ရိုက်ပါမယ်เนาะဒါ folder အစ်တစောက်တာပါ space bar ကျွန်တော် test လို့မှာဖြစ်တဲ့အတွက် test ပဲကျွန်တော်ပေးလိုက်ပါမယ်เนาะ mk dir tab ဆိုပြီးကျွန်တော် enter နှိပ်လိုက်ပါမယ်အော်ဒီမှာ folder လေးတစ် folder เนาะရောက်လာပါပြီ okay ဒါဆိုရင်ကျွန်တော်နောက် folder တစ်ခုထပ်စောက်ပါမယ် mk dir test 1ပေါ့เนาะ1လို့ထည့်လိုက်ပါပြီဒီမှာနောက်တစ်ခုထပ်ကြလာပါလိမ့်မယ်အော်ဒီမှာเนาะ folder နှစ်ခုဖြစ်သွားပါပြီ။ Okay ဒီ folder ဝင်ကြည့်ခြင်းရင်ကျွန်တော်ခုနပြောရတဲ့အတိုင်းပဲ cd space bar tab ဆိုပြီးရိုက်လို့ရှိရင်ကျွန်တော်တို့က folder ရောက်သွားပါပြီเนาะ။ဒါပေမဲ့ folder ရင်းကိုကျွန်တော် dir နဲ့ကြည့်မယ်ဆိုရင်ဘာမှရှိမှာမဟုတ်ပါဘူး။ Okay အဲ့တော့ကျွန်တော်တို့ကcd dot dot နဲ့ပြန်ထွက်ကြည့်မယ်။ကျွန်တော် desktop ပေါ်ရောက်သွားပြီ။ desktop ပေါ်မှာကျွန်တော်ခုနပြောခဲ့တဲ့အတိုင်းtest ရယ် test 1ရယ် test 2ရယ်ရှိရပေါ့။ဒီ folder နှစ်ခုလုံးကျွန်တော်ကဖြတ်ခြင်းတယ်။ကျွန်တော်က regular ထောက်ပြီးတော့ delete မလုပ်ဘူးเนาะ။ဒီလိုမလို့အဲ့တော့ကျွန်တော် command line နဲ့ပဲဖြတ်မယ် command line နဲ့ဆိုရင်ကျွန်တော်တို့က remove command သုံးပါပါတယ်เนาะ remove delete မဟုတ်ပါဘူး rm လို့သုံးပါပါ remove အဲ့တော့ rm ကျွန်တော်တို့ dir ကျွန်တော်တို့ဖြတ်မယ်ဟာ test test เนาะအဲ့ဘယ်မှာရှိလဲဆိုတော့ desktop ပေါ်မှာရှိပါတယ်အဲ့တော့ desktop ပေါ်ကအဲ test ဆိုတဲ့ folder ကို d command သုံးပြီး rm command သုံးပြီးတော့ကျွန်တော်ဖြတ်ပါမယ် enter အော်ဒီမှာတခုပြတ်သွားပါပြီเนาะရှိရောပေါ့ test အဲ့တော့ test 1ကိုလည်းကျွန်တော်ဒီတိုင်းပဲဖြတ်မယ် desktop ဘောဟာဆိုရင်ဖြတ်မယ်ဆိုရင်ကျွန်တော်တို့ desktop body ရအောင်သွားมาရပါမယ် d ရဲ့ဟာကိုဖြတ်မယ်ဆိုရင်ကျွန်တော်တို့ d ကိုရအောင်သွားมาရပါမယ်เนาะအခုကကျွန်တော်က desktop body ရောက်နေပါပြီကျွန်တော် test 1ပါ under ဒါဆိုရင်နှစ်ခုလုံးဖြတ်သွားပါပြီ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ cmd ကိုကျွန်တော်တို့ user တွေကိုသွားတယ်တခြား column တွေကိုကျွန်တော်တို့သွားတယ် collision folder ကိုစောက်တယ်ပြီးရင်ပြန်ဖြတ်တယ်ပေါ့เนาะနောက်တစ်ခုကတော့ကျွန်တော်ပြောပြခြင်းတာကကျွန်တော် copy ကုတဲ့ကျွန်တော်ဒီ command လေးကိုကျွန်တော်အနေနဲ့ပြောပြခြင်းပါတယ်အဲ့တော့ကျွန်တော်အနေနဲ့ရှင်းသွားအောင် cd okay ကျွန်တော်ကဘယ် folder တောင်းလဲကျွန်တော်အရင်ဆုံးကျွန်တော်မိုင်းကွန်ပျူတာထဲမှာကျွန်တော်ဒီ e ပေါ့နော် e ရဲ့မှာကျွန်တော်ဒီမှာ tab ဆိုတဲ့ folder လေးကျွန်တော်လုပ်ထားရှိပါတယ်ဒီ tab ဆိုတဲ့ folder လေးကိုကျွန်တော်ဒီ desktop ပေါ်ကိုကျွန်တော်ကူးချမယ် copy ကူးချမယ်ပေါ့နော်ပုံမှန်ဆိုတော့ကျွန်တော်တို့အားလုံးသိကြရတဲ့အတိုင်း right click copy ဒီမှာ paste ဆိုပြီးကျွန်တော်လုပ်လို့ရပါတယ်ဟုတ်ကဲ့ကျွန်တော် command နဲ့သွားကြည့်မယ် command နဲ့ copy ကူးမယ်เนาะအဲ့တော့အရင်ဆုံးကျွန်တော်ဗာရေးရမလဲဆိုတော့ copy ဆိုတဲ့ command လေးကိုကျွန်တော်အရင်ဆုံးရေးရပါမယ်เนาะဒါဆိုကျွန်တော် copy ကူးမှာပေါ့ကျွန်တော်ဘယ်လိုကူးမလဲဆိုတော့အရင်ဆုံးကူးမယ့်နေရာကိုကျွန်တော်အရင်ဆုံးရေးရပါတယ်ကျွန်တော်ကူးမယ့်နေရာကျွန်တော် e column ထဲမှာဖြစ်ပါတယ်ဒီမှာကြည့်ကြည့်ပါကျွန်တော်တို့ column e ပါเนาะကျွန်တော် d ဆိုရင် d လို့ရေးပါเนาะဒါကျွန်တော် e ဖြစ်တဲ့အတွက် e column လို့ရေးပါပြီးတော့ကျွန်တော်တို့ရဲ့ဒီကျွန်တော်ကူးမယ့် file word excel powerpoint เนาะကျွန်တော်တို့ကူးမယ့် file name လို့ရေးပါเนาะ test ပေါ့เนาะဒါကျွန်တော် test.တော့ကြပါလဲလာတယ်ဆို THD နဲ့လာတာပါเนาะ Okay ကျွန်တော်အားလုံးရှင်းသွားအောင် CD ကမကူးပြပဲနဲ့ကျွန်တော် e column ကျွန်တော်ဝင်လိုက်ပါမယ် DIR နဲ့ကျွန်တော်အရင်ဆုံးကြည့်လိုက်ပါမယ်ဒီမှာပါเนาะ test.thd ပေါ့ဒီ file လေးကိုကျွန်တော် copy ကူးမယ်အဲ့တော့ copy ကူးမယ်ဖြစ်တဲ့အတွက်ကျွန်တော်ခုနပြောရတဲ့အတိုင်း copy ရေးမယ်ပြီးတော့ကျွန်တော်တို့ကူးမယ် source ကကျွန်တော် e တွေကကူးမှာဖြစ်ပါတယ်နာမည်က test.thd file ဖြစ်ပါတယ်ကျွန်တော်ကဘယ်ထဲကိုပို့မှာလဲကျွန်တော်ဒီ desktop ပို့မှာပါအဲ့တော့ကျွန်တော်တို့ကရိုက်ရမယ့် command က c colon ဖြစ်ပါတယ်။ပြီးတော့မပြီးသေးပါဘူးเนาะကျွန်တော်ပြီးတော့ c colon နဲ့ဟာ user မှာရှိပါတယ်။ပြီးတော့ administrator ရှိပါတယ်။ပြီးတော့နောက်တစ်ခုကဘာမှရှိလဲဆိုတော့အလုံးသိကြတဲ့အတိုင်း desktop ပေါ်မှာရှိပါတယ်။เนาะအဲ့မှာမှကျွန်တော်ကဒီ area file ကို test ဆိုတဲ့ file လေးကို desktop ပေါ်ကို copy ကူးမှာဖြစ်ပါတယ်เนาะကျွန်တော် enter ခောက်ကြည့်လိုက်မယ်။Oh, sorry. Sorry ပါဗျာ။စက္ကန့်နည်းနည်းလေးဟန်းသွားလို့။ Oh.
ဒါဆိုရင်ကျွန်တော်1 file copy ဖြစ်သွားပါပြီเนาะ1 file copy ကျွန်တော်အပေါ်တွေနည်းနည်းမှားပြီးခန်းသွားလို့ပါဒီမှာဒီ command လေးရိုက်မယ်ပေါ့เนาะအဲ့ဆိုရင်တော့1 file copy ဆိုပြီးကျွန်တော်တို့ဒီဟာအဲ folder လေးကဒီကိုရောက်လာပြီးဖြစ်သွားတယ်အဲ့လိုပဲကျွန်တော်ကအာခုနနည်းနည်းလေးဟိုဟာဖြစ်သွားလို့ပေါ့เนาะကျွန်တော်ဒီ shortcut မှာ test document မှာအာခုနလိုပဲ test 1ဆိုပြီးကျွန်တော်ဆက်ဆောက်ပြပါမယ် test 1ဆိုတဲ့ဟာလေးကိုကျွန်တော်ဒီဘောက်ကို copy ကူးပြပါမယ်เนาะအဲ့တော့အရန်လွယ်ပါတယ်ခုနအတိုင်းပဲကျွန်တော်တို့က command ပြန်ရိုက်မယ်ကျွန်တော်တို့က e တွေက copy ရိုက်မယ် so ကကျွန်တော်တို့ကဒီ e တွေက test sorry ဒီမှာတော့ test 1လို့ပြောပါမှာเนาะ finding ပြောင်းလိုက်ပါပြီเนาะ test 1ပါကျွန်တော်ခုနဆောက်ခဲ့တဲ့ file က test 1ပါအဲ့တော့ဒီ test 1ဆိုရဲကျွန်တော်တို့နာမည်လေးကိုအဲကျွန်တော်တို့က c အောက်က c colon အောက်က user အောက်က administrator အောက်ကကျွန်တော်ဒီ desktop ဆိုရဲကျွန်တော်တို့ရဲ့ဒီ folder လေးကိုเนาะဒီ desktop ပေါ်ကို copy ကူးมาဖြစ်ပါတယ်အဲ့တော့အနားနှိမ့်လိုက်မယ်ဟောဒီမှာနောက်တစ်ခုရောက်လာပြီเนาะအဲ့တော့ဒီမှာပါကျွန်တော်ခုန copy ကူးတဲ့နှစ်ခုပါအာ task ရယ် test 1ရယ်ဒီနှစ်ခုရောက်လာပြီဖြစ်ပါတယ်โอเคကျွန်တော်ဒီ window မှာအသုံးပြုရဲကျွန်တော်ဒီ cmd command နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒီ file ညှောက်ပြရဲ delete လုပ်ပြရဲပြီးတော့ကျွန်တော်အနေနဲ့ copy ကူးပြရဲပေါ့เนาะပြီးတော့ကျွန်တော်တို့ file ညို partition ညို့တစ်ခုပြီးတစ်ခုဝင်ပြရဲပေါ့เนาะကျွန်တော်တို့ c ထဲမှာဆိုရင် co ဘလို့ဝင်လဲ c column d column ဝင်ပြရဲပြီးတော့ two file ညအောက်မှာဘာတွေရှိလဲကျွန်တော်အနေနဲ့ဝင်ကြည့်ရဲเนาะ e column ရိုက်တယ် dir ပေါ့เนาะဒီလို command လေးတွေပေါ့ဒါလေးရကျွန်တော်တို့ business ပေါ့နော်ကိုဘယ်ကနေဘယ်လိုသွားလို့ရလဲဆိုတဲ့နဲ့ပတ်သက်ပြီးတော့အာကျွန်တော်အနေနဲ့ရှင်းပြပေးတာဖြစ်ပါတယ်ဒီ window command တွေကတော့ကျွန်တော်တို့ online မှာရှာကြည့်မယ်ဆိုအများကြီးပါပဲနော်အသုံးပြုလို့ရတဲ့ command တွေတော်တော်များများရှိပါတယ်အာလေ့လာမယ်ဆိုရင်လည်းအများကြီးပါပဲကျွန်တော်အနေနဲ့ဒါအခြေခံလေးရအောင်ပေါ့နော်ကျွန်တော်အနေနဲ့ပြောပြပေးတာဖြစ်ပါတယ် command တွေအသေးသေးသိချင်တယ်လေ့လာချင်တယ်ဆိုတော့ကျွန်တော်တို့ဒီ Google မှာကျွန်တော်တို့ရှာဖွေပြီးတော့လေ့လာနိုင်ပါတယ်အဲကျွန်တော်ရဲ့သင်ခန်းစာလေးကိုကျွန်တော်အနေနဲ့ဒီမှာတင်ရှင်းထားပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ။